ဝင်ခန့်မဲ့အကြောင်းအရာလေးကတော့ဦးစားပေးမှာတစ်ဖြစ်ပါတယ်ဒီမှာဦးစားပေးရမှာကနံပါတ်1ဒါကပါလဲဆိုလို့ရှင်ကျွန်တော်တက်တာတဲမှာအရင်ဆုံးစားလို့ရမယ့်အရာကတစ်ဖြစ်ရမှာဖြစ်တယ်နည်းနည်းမိုးတောက်လင်းတဲ့အချိန်ကစပြီးတော့ကျွန်တော်တို့လှုပ်ဆောင်မဲ့အရာကတော့နံပါတ်1ကဖျားနဲ့ကျွန်တော်တွေ့ဆုံခြင်းဖြစ်တယ်ဖျားနဲ့မိသားရဖွဲ့ခြင်းဖြစ်တယ်ဒါကနံပါတ်1ဖြစ်တယ်ကျွန်မဘာလို့ဒီခေါင်းစဉ်လေးပေးထားလဲဆိုလို့ရှင်ကဘာဦးကျန်းနဲ့မှကြည့်မယ်ဆိုရှင်ဟိုးအစမှာဘာမှမရှိဘူးကဘာဦးကျန်းခန်းကြီး1မှာအစဦး၌ဖျားသခင်သည်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူ၏ကျွန်တော်ပြန်ကြည့်ရအောင်အရင်တော့ကတော့လွတ်လပ်လာ ਹੀ ဖြစ်တယ်။မောင်မဲနေတဲ့နေရာကြီးဖြစ်တယ်။ဖရာသခင်ကစတင်ပြီးတော့ဖန်ဆင်းခြင်းနဲ့စတာဖြစ်တယ်။နံပါတ်1ဖန်ဆင်းခြင်းနဲ့စတာဖြစ်တယ်။ဘာမှမရှိတဲ့အရာကနေပြီးတော့ဖန်ဆင်းခြင်းနဲ့ဖရာသခင်ကအစပြုတာဖြစ်တယ်။ဒီဖန်ဆင်းခြင်းနဲ့မှကြည့်မယ်ဆိုလို့ရှိရင်လေပထမဦးဆုံးလှုပ်ဆောင်တဲ့အရာကဒီတစ်ပင်နေပန်းမာလာရေဒီနေရီလာတဲ့အကုန်လုံးဖန်ဆင်းတယ်ကျမတို့အခုစားတောက်နေတဲ့အရာတွေစီးတွေဒီຢာတွေကလည်းတစ်ရွက်တွေတစ်ဥတွေတစ်ဖူးတွေနဲ့လှုပ်ဆောင်လာတာဖြစ်တယ်ဖယားသခင်ကပထမတစ်အနေနဲ့ဖန်ဆင်းပေးတာကလည်းလူပဲဖြစ်တယ်လူယောက်ျားကိုအရင်ဆုံးဖန်ဆင်းပေးတာဖြစ်တယ်ပြီးတော့မှနံပါတ်1ဆိုတဲ့အရာ3ဆိုတဲ့အရာတွေကလာတာဖြစ်တယ်ဒီမှာဖယားသခင်ကအစဦးမှာဖန်ဆင်းတဲ့ຢာကနံပါတ်1ຢာကဒီကောင်းငင်နဲ့မြေကြီးကိုဖျားသခင်ဖန်ဆင်းတယ်ပြီးတဲ့အခါမှာတစ်ပင်တွေတောတောင်တွေရေမြေတွေအကုန်လုံးကိုဖျားသခင်ကဖန်ဆင်းတယ်အိမ်တော်မှာမရှိမဖြစ်လိုအပ်တဲ့အိမ်တော်ဦးစုကဦးကြီးကလည်းနံပါတ်1လူယောက်ျားမရှိရင်တော့အကြောင်းမဟုတ်ဘူးလူမိန်းမဒီနှစ်ယောက်ကတော့ဖျားသခင်ကစုံဖက်ပေးထားတာကျွန်တော်တို့အတွက်လိုအပ်လို့ဖျားကပြန်စင်ပေးထားတာဖြစ်တယ်။ဒီမှာကြည့်မယ်ဆိုရှင်ပထမဦးဆုံးဖန်ဆင်းခြင်းခံရတဲ့သူတွေရဲ့အသက်တာထဲမှာဖယားသခင်ကနံပါတ်1ညမှာထားသလိုစတင်ပြီးတော့လူရဲလို့ဖန်ဆင်းလိုက်တဲ့အချိန်မှာဒီလူကစတင်ပြီးတော့မျက်လုံးပွင့်တာနဲ့မြင်ရတာကဖယားပဲဖြစ်တယ်။ဖယားပဲဖြစ်တယ်။ဖယားသခင်ကလည်းသူ့ကိုဒီလိုမျိုးမြင်စေချင်တာဖြစ်တယ်။ဦးစားပေးမှာတစ်ပဲဖြစ်တယ်။ဖယားသခင်ကသူ့ကိုပဲဦးစားပေးတယ်အလိုရှိတဲ့ဖယားသခင်ဖြစ်တယ်ကျွန်တော်တို့တက်တာထဲမှာကြည်ပါအရင်ဦးဆုံးခွဲစစ်ဆရာဝန်ကတော့သခင်ယေရှုပဲဖြစ်တယ်တမားတော်ကြီးကသခင်ယေရှုပဲဖြစ်တယ်အရင်ဆုံးခွဲစိတ်တယ်လူရဲ့အထက်ကနေပြီးတော့နေရုပ်ကိုထုတ်ပြီးတော့လူမိမ့်မဆိုတဲ့နံပါတ်1ကိုဖန်ဆင်းတာဖြစ်တယ်ဖယားသခင်ကအစဦးမှာတင့်နဲ့စတာဖြစ်တယ်။ကျမတို့ရောက်စတဲ့အတ္တတဲမှာလေဖယားသခင်ကိုဦးစားပေးတဲ့နေရာမှာတင့်ဆိုတဲ့အရာကိုဖယားကအလိုရှိတာဖြစ်တယ်။ပြီးတဲ့ခါမှာမှဖယားသခင်ကနောက်ဆက်တွဲတွေပြင်ဆင်ပေးတဲ့ကောင်းကြီးတွေခံစားရတာဖြစ်တယ်။ဒါကြောင့်မလို့ကျမတို့အနေနဲ့ဦးစားပေးမှာတင့်ဖြစ်တယ်လို့ကျမတို့ရောက်စီတိုင်းတက်တာတဲမှာမကြမ်းမာဘူးဆိုလို့ရှိရင်ဖယားသခင်ကစတင်ပြီးတော့ဆရာဝန်အနေနဲ့ပြုလုပ်ခဲ့ပြီးတယ်။အခုကျမတို့နေမကောင်းဘူး။စေကန်းသွားပြတယ်။ဆရာဝန်ကိုအိုက်ရတယ်။သူတို့ကိုလည်းဖယားကဉာဏ်ပညာပေးထားတယ်။ဒီတိဥတ္တဖူးတွေနဲ့လှုပ်ဆောင်တဲ့စေဝါတွေကျမတို့တောက်သုံးရတယ်။ဖယားရဲ့တကူတော်နဲ့ဒါပေမဲ့ကျမတို့အနေနဲ့ဒီຢာတွေတုံးဆောင်တဲ့အခါမှာဖယားကိုဦးစားပေးပြီးတော့ကျမတို့လှုပ်ဆောင်ရမှာဖြစ်တယ်။ဘယ်အရာပဲဖြစ်ဖြစ်တစ်ဖြစ်ရမယ်များသောအားဖြင့်ခွဲစိတ်ခံနဲ့ဝင်တဲ့ခါမှာကျွန်တော်ဆုတောင်းကြတယ်မကြမ်းမမာရင်ဆုတောင်းတယ်စေတောက်ခံရင်ဆုတောင်းတယ်ဒါဖရာတကူတော့တချို့ကလည်းယုံကြည်ခြင်းနဲ့စေမတောက်ဘူးရတယ်ကိုယ့်ရဲ့ယုံကြည်ခြင်းအတိုင်းသွားလို့ရပါတယ်လိုအပ်ရင်တော့လှုပ်ဆောင်တဲ့ခါမှာဖရာကိုဦးစားပေးပြီးတော့အရင်ဆုံးလှုပ်ဆောင်ရမှာဖြစ်တယ်တခင်ယေရှုကလူနာပေါ်မှာစီလိမ့်ပြီးတော့
let go dim me suit down be. Look, I look. Tomorrow the daddy, Molly, pay out the king, number ten yama, been seen Zizina today. Uzapiama got dead. Then, Zarema, so he didn't see the miago, go roll and like alone. Louie looked lying, no. So he said, did she did. Puman said, did she did. Jang said, did she did. You know, see that karma. Diago Chabaruka, the Kali Jalusi, Ditegani, bro, say that Jam Moody, Nana Moody, Pioche Moody pitting. Pay out the king up. So in this see the miago, go on the night alone. Lure pit that day, a yago, Piaga, did it to it. Jansagani, bro, call up Pitara pitting. Philippi Oaraza, candy lake in a chama. A bear mugum ya, so in Jimmy Sibe. Yaya night, Jesus or go chiman genetica, suit down patana, do do up yet. They know down my ludo ya narugo, peat ke a jash out jalo. Jamaru, so in Jimmy Sibene, pealego, apa. Chimamba, peat the king up, de suit down the nego, nanya mudo, a pee be me peat can pity. So in Jim, she the miago, go on night apa. Jono tada lema, loka lema ni thai ne kama, jono suyi muri, jiao jiao muri shi ye. Jono lema tuo jiao ne, ne pia ne po ma suyi jiao ne, sa bi biao ta di le, ne pia ne di mi mi po suyi le mi. Ye ku ne na shi do ma kao ma ten do ya di, ye ku ne po lao pi di. Jono ye jiao shi dan tada lema, pa ya ye nou tuo ka lo, jono tada lema. Masuyimu. Manapia need to a lemasuine. Dinu to a lemasuine. Pay up your simpede. Niyama. Pay up be a dine dadai. Jamaruka, Dabu yampede. Chimanjin at Dabu yampede. Majama mula. Jesus or Chimame. Suit down me. Pay up the king pensentare yarine. Jamaruka sat down me. Pay up the king a council pissing beat her up today. Dalam macam orang lulus awal ni kah, payah ya degur orang ni lulus awal bukan lupa ni. Payah tu kena, usaha pilih ya mah, nama tu pisisin apa tu. Dalam lu sabio pansin ni, lu yau jaga sami naga, tak kena Yesus apa tu. Tak kena Yesus gua tu kah sah dia lu mina apa tu. Pilih kah mah, tak caya ni gua apa tu, mina apa tu, lulus awal apa tu. Jansarama, Nangano, and Pyama Chintiago, she was a sha. Now, my lure yago. Busy baby, Lupea, Nugva doga, Jarro Tema, she got. Piatki, Nangano, and Pyama Chintiago, she was a shava. Mino Lurang, I did it. Happy me. Lu at a yari, Piaga tibari. Busy lepis and beanie body. Dadamu Namati Uzabe yaga, Payabe people. Piat king at Lucia Pitty. Piat king up. Do go yinzo uzabida. Do go yinzo a litara jaiti. Do go gozara jaiti. Jor yosin yet, do that chinning of Bianjiba. Go go uzabida jaiti. The needy gala come on there uzabida jaiti. Come on there gala the needy uzabida jaiti. That media gala mebaga uzabida jaiti. Go long up. Then you didn't know she daga, Namate Pepite. Tell Uza Beijing up, Maluebuya in Madama, Yiji Valley. The Kali Jay, Uza Bede Yaga, Luedate. Luedate Kama, Tell Winnie Yamale, same a bee. Ain't now my let same a bee. Babule, Uza Be Langa, Tamaruka, Lueni Lapite. Dadam with what the Dadama, Namate Uza Be Melanga. เปียยาเลยเปียมิ่วสิ้นเย็นบ่ยันดูบาเลยที่เจ้ายันเนี่ยเป็นเตะมิ่วมิ่วที่มีเดียวเจ้ามิ่วจะมาเปียเปียเจ้ามาสิลูกก็เครื่องเวงขันยี่เตเซ่เงี้ยต้องจะเสกันเลยลิซันเนี่ยมาบาเลยเจ้ายาเลยเว็บเพื่อเด็กจะมาเนื้อกว่าจะวิ่งอาบุยันด้วยเป็นเส้นเนี่ยขามาจะมาตัดเส้นเอาไว้ในนอกเนี่ยไปพิจารณาจะมาด้วยลูกอันเดียร์ จมากูพี่ปีบ้าปีเด็กขามาตัวเด็กพ่อกูวิ่งอะไรขามาเลยดียาอาพี่ขออาปีบ้าจมาเนี่ยจมาสุดดาวเลย
ကိုယ့်ရဲ့ဆန္ဒကိုယ့်ရဲ့တဘောကိုယ့်ရဲ့အစီအစဉ်တိုင်းမဖြစ်ပါစေနဲ့ဝိညာဉ်တော်ဖျားအုပ်စိုးပါလမ်းပြပါကျမရဲ့တက်တာတည်းမှာကျမလှုပ်ဆောင်တဲ့အရာကဒီအရာဖြစ်တယ်သူတပားကိုဆူတောင်းပေးတဲ့ခါမှာလဲကျမအရင်ဆုံးကိုယ့်ရဲ့အတ္တတည်းမှာအရင်ဆုံးဖြည့်လိုက်တာဖြစ်တယ်ပြီးတဲ့ခါမှာကိုကနေပြီးတော့ကိုစားပြုပြီးတော့ဆူတောင်းပေးတာဖြစ်တယ်ဖရာသခင်ကကျမရဲ့အတ္တတည်းမှာตาอยู่อึลุ่งနေတာဖြစ်တယ်ဖရာသခင်ကသူ့ကိုဦးစားပေးတဲ့အတ္တတာကိုကြိုက်တာဖြစ်တယ်ဒီနေ့စံစာထဲမှာလည်းအမျိုးသမီးတယောက်ရှိတယ်အားလုံးလည်းသိပြီးသားဖြစ်ပါတယ်မာရိမာတာလာစုသူတို့နဲ့သခင်ယေရှုကရင်းနှီးတာဖြစ်တယ်အကျွမ်းဝင်တာဖြစ်တယ်ဒီမှာကြည့်မယ်ဆိုရှင်သူတို့အိမ်ကိုလည်းမကြာခဏအဲ့ဒီမှာရောက်တဲ့အခါမှာဗေဒနိယွာမှာရောက်တဲ့အခါမှာတွားပြီးတော့လေတာဖြစ်တယ်ဒီမှာသူ့ရဲ့ရင်းနှီးတဲ့အိမ်သူနဲ့တူအမြဲတမ်းမိသားရဖွဲ့တဲ့အိမ်သူရောက်တဲ့ခါတိုင်းမှာဝင်ပြီးတော့ခွန်အားပေးတဲ့အိမ်ဖြစ်တယ်မာရိမာတာလာစုမာတာကသူ့အိမ်ကိုလာဖို့ရန်အတွက်ဖိတ်ခေါ်တယ်သခင်ယေရှုကိုသူဖိတ်ခေါ်တယ်သူ့အိမ်ကိုလာဖို့ရန်သူဖိတ်ခေါ်တဲ့ခါမှာသူကအားရပါးရပြင်ဆင်တယ်မာတာကသခင်ယေရှုလာတော့မယ်သခင်ယေရှုကသူ့ရဲ့တပည့်တော်တွေနဲ့လာတယ်ကျမ်းစာထဲမှာကြည့်မယ်ဆိုရှင်ကျွန်တော်ရောက်စတိုင်းတွေ့ရတာဖြစ်တယ်ဒီမှာကြည့်မယ်ဆိုရင်မာတာရဲ့အိမ်မှာမာတာကသခင်ယေရှုကိုအက်ခတ်တပည့်တော်တွေလည်းပါတယ်ဆိုတော့သူ့အနေနဲ့ဟာသူကျွမ်းဝေးခြင်းနဲ့ပြုစုခြင်းနဲ့ဒါကတော့လောက်ရတာဖြစ်တယ်။ကိုယ့်အိမ်ကိုဧည့်သည်လာပြီဆိုလို့ရှိရင်တော့ကိုကဟာပြည့်စင်ခြင်းနဲ့အကောင်းဆုံးပေးခြင်းနဲ့အကောင်းဆုံးနေစရာပေးခြင်းနဲ့ဒါကအမျိုးသမီးတွေရဲ့စိတ်မှာဖြစ်တတ်တဲ့အရာဖြစ်တယ်။ကျမတို့ရောက်တဲ့အတ္တထဲမှာလေကိုယ့်အိမ်ကိုလာမဲ့ဧည့်သည်ဆိုလို့ရှိရင်တော့ကိုကကြိုးစားတယ်ပြည့်စင်တယ်အကောင်းဆုံးကျွေးခြင်းနဲ့ဒီအရာလေးကကျမတို့တတ်တာထဲမှာရှိတဲ့အရာဖြစ်တယ်ဒီရှင်လုကာခရစ်ဝင်ထဲမှာကြည့်မယ်ဆိုချက်မာသရဲ့အိမ်ကိုလေသခင်ယေရှုကလာတဲ့အခါမှာသူ့အနေနဲ့လေသူပူပင်ပြီးတော့သူပြစ်စင်နေတာရှိတယ်။အငယ်38မှာယေရှုသည်တပည့်တော်တို့နှင့်ခီးသွားကြစဉ်ယောတရာတို့ဝင်တော်မူ၍မာသအမိရှိသောမိမတဦးသည်မိမိအိမ်၌ကိုတော်ကိုအက်ခံလေ၏။ဒီမှာကြည့်မယ်ဆိုချက်မာသကသခင်ယေရှုကိုသူကဖိတ်တယ်ပြည့်ရခါမှာဧကန်ထိုမိမ၌မာရိမိရှိသောညီမတယောက်ရှိ၏ထိုမာရိသည်ယေရှု၏ခြေတော်ရင်း၌ထိုင်၍စကားတော်ကိုနားထောင်လျက်နေ၏ဒီမှာညီမနှစ်ယောက်အတ္တတာကိုကြည့်ရတယောက်ကတော့လူကိုဗဟုပြု၍အတ္တတာနောက်တယောက်ကကြတော့ဖယားကိုဥတီရဲ့အတ္တတာဘူပြုတဲ့အတ္တသူတို့နှစ်ယောက်ကညီမချင်းနေပါဒါမဲ့မာရိကတော့တခေရှုလာတာနဲ့တခေရှုခြေရင်းမှာသူကထိုင်ပြီးတခေရှုကိုမျှော်ကြည့်ပြီးတော့တခေရှုရဲ့နှုတ်ပတ်တော်ကိုသူကခံယူတာဖြစ်တယ်ဒီเจ้าရလေးကိုကျွန်မဖတ်ပြပါမယ်ခြေရင်း၌ထိုင်၍စကားတော်ကိုနားထောင်နေ၏မာတမူကလှုပ်ကြွေးခြင်းအမှုများ၌စိတ်ပူပန်ခြင်းရှိသည်ဖြင့်အထံတော်သို့ချင်းကပ်၍သခင်ကျမ၏ညီမသည်ကျမတယောက်တည်းလှုပ်ကြွေးစေခြင်းကကျမကိုပြစ်ထားသည့်အရာကိုလစ်လူရှုသောစိတ်ရှိတော်မူသလားသူသည်ကျမကိုကူညီမည်အကြောင်းအမိန်တော်အမိန်ရှိတော်မူပါဟုလျှောက်တော်ဒီမှာကြည့်မယ်ဆိုရှင်မာရိကသခင်ယေရှုနာမှာထိုင်ပြီးတော့သူရဲ့ဦးစားပေးခြင်းကနံပါတ်၁ကဖခင်ရဲ့နှုတ်ဘတ်တော်ခိုင်ဖို့ရန်ဖြစ်တယ်။ဖခင်နဲ့မိသားရဖွဲ့ဖို့ရန်ဖြစ်တယ်။သခင်ရှုဘာပြောမလဲ။ဒီနေ့သခင်ရှုငါ့ကိုဘာပြောမလဲ။ကျမတို့ရောက်စံတက်တာတည်းမှာလေ။နှုတ်ဘတ်တော်တဲ့ကနေသခင်ရှုကျမကိုဘာပြောမလဲ။ကျွန်တော်ကိုဘာပြောမလဲ။ဒီຢာလေးနဲ့ကျွန်တော်တို့မျှော်လင့်ပြီးတော့သခင်ရှုပြောတဲ့နှုတ်ဘတ်တော်တိုင်းကျမတို့ကလှုပ်ဆောင်နေတာမဟုတ်ဘူးလား။ခိုင်ယူနေတာမဟုတ်ဘူးလား။ဒီနေ့
မာရိကဒီလိုမျိုးတခေရှုမျက်နာကိုသူကအရင်ဆုံးမျှော်ကြည့်တာဖြစ်တယ်တခေယေရှုရဲ့နှုတ်ကပတ်တော်ကိုနားထောင်ဖို့ရန်စင်ကျင်ဖို့ရန်သူကရှိနေတာဖြစ်တယ်မာသကတော့ပူပန်နေအလုပ်တွေရှုပ်နေတယ်မိဖို့ကြောင့်နဲ့မှချက်လိုက်ပြုတ်လိုက်တခါတည်းပြီးတဲ့ခါမှာသူဘလို့စိတ်တွေဝင်လာလဲဒေါသတွေဝင်လာတယ်ငါတယောက်တည်းပဲလုပ်နေရတယ်တရားတော့ငါအလုပ်ကြီးပဲဖြစ်နေတယ် तू ကတော့ထိုင်နေတယ်အဲ့ဒါတွေကတော့စတင်ပြီးတော့လှုပ်ရှားလာတဲ့အရာတွေမငြိမ်သက်မှုတွေဖြစ်လာပြီစိုးရိမ်လာပြီဟာဟင်းကလည်းမချက်ဘူးအဲ့တည်းကလည်းရောက်နေပြီအမမာရိယာလည်းကောင်းမကူညီဘူးငါတယောက်တည်းပဲဟာသူအနေနဲ့တခါလေဒေါသတွေကထွက်လာတဲ့ခါမှာတခေယေရှုရှေ့တော်ရောက်လာတယ်ကိုတော့ဘလို့လဲကျမတယောက်တည်းအလုံးလုံးနေရတယ်မာရိကျတော့ဒီမှာမပြောဘူးလားဆိုတော့ပြစ်တင်မှုတွေရှိလာတယ်ဆိုရင်ဂျင်းနဲ့သူပြစ်တင်မှုရှိလာတယ်ဝေဖန်ခြင်းနဲ့ပြောဆိုခြင်းနဲ့ဒီရာကကျွန်တော်ရဲ့ပူပန်မှုတွေရဲ့လောက်ဆောင်တဲ့အရာတဆင့်ပြီးတဆင့်ဖြစ်လာတာဖြစ်တယ်။ကျမ်းစာထဲမှာနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှစ်ဥစွာရှာပါ။နောက်မှလိုတဲ့အရာကိုပြင်ဆင်ပေးမယ်။ဖရာသခင်ကကာနမြို့မှာရှိတဲ့မင်္ဂလာဆောင်မှာစပြည့်ရေကုန်သွားပြီ။ကုန်ပြီ။ဘာမှမရှိတော့ဘူး။မေတော်ကတခေယေရှုကိုသွားပြောတယ်။တခေယေရှုကငါ့အချိန်မရောက်သေးဘူး။အချိန်ရောက်တဲ့အခါမှာမှလှုပ်ဆောင်တဲ့ဖရားဖြစ်တယ်။ကျမတို့ကပူပင်နေလို့ဘာထူးမှလဲ။ပူပင်ပြီးလှုပ်ဆောင်နေလို့ကိုယ်ပဲဇောကျွေးတွေပြန်ပြီးတော့သူတစ်ပါးကိုလည်းကိုယ်ကမကြည်နဲ့အပြစ်တွေတင်ကိုယ်တရားပြလုံနိုင်လားဆိုတော့လည်းမလုံနိုင်ကိုယ်မဲ့သူမရှိတဲ့ခါမှာဒေါသတွေကထွက်လာပြီတခင်ယေရှုရှိမှရောက်လာပြီအဲ့ဒီခါမှာတခင်ယေရှုကယေရှုကမာသမာသတင်သည်များစွာသောအမှုတို့၌စိုးရိမ်၍တောက်ရှက်ခြင်းကိုခံရ၏လူသောအရာတစ်ခုသည်ရှိ၏မာရိမူကားတောင်းသောအဖို့ကိုရွေးယူပြီးထိုအဖို့ကိုအဘယ်သူမျှမနှုတ်မယူရဟုမိန့်တော်မူ၏ဒီအချက်ကလေးကကျမတို့ရဲ့ဘဝအတ္တတာထဲမှာအင်မတန်မှတိဆောက်ဆရာဖြစ်စေတဲ့အရာဖြစ်တယ်။ကျမတို့ကပူပင်မှုတွေနဲ့စိုးရိမ်မှုတွေနဲ့နှောက်ယှက်ချင်းခံနေရတယ်။အဲ့ဒီထဲမှာမှဖခင်ရဲ့နှုတ်ဘက်တန်ကိုကျမတို့ကမကြောက်ဘူး။ဒီထဲမှာပဲကျမတို့ကဒီကဏ္ဍထဲမှာပဲကျမတို့ကရှုပ်ထွေးနေတယ်။နက်နက်မိုးတောက်လင်းတဲ့ခါမှာဖခင်နဲ့ကျမတို့ကအရင်ဆုံးမတွေ့ပဲနဲ့တခြားအရာတွေနဲ့ကျမတို့ကပူပင်နေတယ်မနဲ့စောကြီးလှုပ်ဆောင်မဲ့အရာကိုဖခင်ကပြင်ဆင်ပေးတာဖြစ်တယ်ဣတိလလူတွေနက်နက်စောစောမှာကမာနမုတ်ကိုထပြီးတော့ကောက်စားရတာဖြစ်တယ်နေမြင့်မှာမဟုတ်ဘူးနက်နက်စောစောချပေးတဲ့အရာမာနမုတ်ဖြစ်တယ်လက်လက်ဆက်ဆက်ဖခင်ကပြင်ဆင်ပေးထားတာကျမတို့ကလက်လက်ဆက်ဆက်ပဲပုတ်တိုးတဲ့အရာမဟုတ်ဘူးဒါကြောင့်မလို့ကျမတို့စိုးရိမ်မှုမလို့ဖရာသခင်ကနိုင်ငံတော်နဲ့ဖြောက်မှတ်ခြင်းတရားဖရာကိုဦးစားပေးပါလူရယ်လို့ဖြစ်လာရင်ခန္ဓာထဲမှာတိဆောက်မှုတွေပြက်ပြားခြင်းပြက်ပြားမယ်ကိုနာကနာမယ်ဒီနာကနာမယ်ဒီຢာတွေအများကြီးကျမတို့ခံစားရတယ်နှလုံးထဲမှာလည်းကျမတို့ကဒီပူပန်မှုတွေရှိတယ်စိုးရိမ်စိတ်တွေရှိတယ်ဒါမဲ့ဖရာသခင်နှုတ်ကပတ်တော်ကကျမတို့ထဲမှာရောက်တာကနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှေ့ဥစွာရှာပါဒီမှာဘုရားသခင်ကမာတာမာတာဆိုပြီးတော့နာမည်ကိုတော်မှနှစ်ခါတော်ခေါ်တာဖြစ်တယ်ဘုရားသခင်ကမာတာရဲ့စိုးရိမ်မှုပူပန်မှုတွေသူသိတယ်သူ့ကိုနှောက်ယှက်နေဆိုတာသူသိတယ်တင့်မှာလိုတဲ့အရာတစ်ခုရှိတယ်တကယ်ရှုကပြောတာဖြစ်တယ်ဒီနေ့ကျမတို့ရောက်စတဲ့အတ္တတဲ့မှာလဲတကယ်ရှုကတင်တို့မှာလိုတဲ့အရာတစ်ခုရှိတယ်ပြောနေပြီကျွန်တော်နှုတ်ကပတ်တော်နဲ့သွားတဲ့အခါမှာမွေ့လျော်တဲ့အခါမှာကျွန်တော်တို့နှောက်ရှက်မှုတွေရှိတယ်မပြေလည်မှုတွေရှိတယ်ရှုပ်ထွေးမှုတွေရှိတယ်ဒီလမ်းကြောင်းထဲမှာကျွန်တော်တို့သွားနေပေမဲ့လည်းကျွန်တော်တို့ရဲ့အတ္တဓာတ်ထဲမှာကျွန်တော်ရင်ဆိုင်နေရတဲ့အရာကတစ်ခါတလေကြရင်ကိုယ့်ရဲ့အတ္တနဲ့မြတ်အတ္တထက်တောင်မှပိုပြီးကြီးနေသေးတယ်
ဒီစုံစမ်းခြင်းတွေကဒါပေမဲ့ဖရာသခင်ကနှုတ်ဘတ်တော်နဲ့သူကျမတို့ကိုခွန်အားပေးထားတာကမစိုးရိမ်နဲ့နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှေ့ဥစွာရှာမာရိကတော့အနားမှာထိုင်ပြီးတော့ဖရာရဲ့နှုတ်ဘတ်တော်ကိုသူကစိတ်စိတ်မိမိနားထောင်နေသခင်ယေရှုကဒါကိုအတိမတ်ပြုတယ်အဲ့ဒီလေလာမှာလာတဲ့အခါမှာမကြွေးရဘူးလို့မဟုတ်ပါဘူးကြွေးရပါတယ်ဒါပေမဲ့အရင်ဆုံးလုပ်ရမယ့်အရာကဖရာကိုနံပါတ်၁လှုပ်ဆောင်ရမှာဖြစ်တယ်တခါလေကြာလို့ရှိရင်ကျမတို့တင်းတွေနေမှာကြာကြောင်သွားမယ်ဆိုရင်အိမ်မှာဧည့်သည်ကရောက်လာပြီဘလို့ကျမတို့ဆုံးဖြတ်မလဲလွန်ဆွဲရပြီဟာငါကဖရာကြောင်သွားဖို့ပြင်ဆင်ထားတယ်အခုဧည့်သည်ကလာပြီအရေးကြီးနေပြီကျမတို့ဘာလုပ်မလဲနံပါတ်၁ဦးစားပေးပေးရလေပြန်ပြီးစင်ကြင်ရအောင်ဒီဧည့်သည်နဲ့ပဲကျမတို့အချိန်ကုန်မလားဒါမှမဟုတ်ကျမတို့ဖရာရဲ့နိုင်ငံတော်ထဲမှာကျမတို့ဝင်မလားဒီရကျမတို့ဆုံးဖြတ်ဖို့ရန်လိုပါတယ်ဖရာသခင်ကသူ့ကိုဦးစားပေးတာသူကြိုက်တာဖြစ်တယ်နံပါတ်1ဦးစားပေးတဲ့အရာကဖရာပဲဖြစ်ရမှာဖြစ်တယ်ကျမတို့ဘ ਹੁ ပြုတဲ့အသက်တာကလည်းဖရာပဲဖြစ်ရမှာဖြစ်တယ်ဒီမှာမာရိမူကကောင်းသောအဖို့ကိုရွေးယူပြီးမာရိကကောင်းတဲ့အရာကိုရွေးတာဖြစ်တယ်ထိုအဖို့ကိုအဘယ်သူမှမနှုတ်မယူရဟုမိန်တော်မူဒီထဲမှာဘယ်သူမှမနှုတ်နိုင်ဘူးနှုတ်ကပတ်တော်ကြားရောက်ပြီဆိုလို့ရှိရင်နှုတ်ကပတ်တော်နဲ့ကိုကစင်ကြင်နိုင်ပြီနှုတ်ကပတ်တော်ကိုတိနေတဲ့အခါမှာကိုကသူတစ်ပါးကကိုကိုလာပြောရင်တော့မှနှုတ်ကပတ်တော်နဲ့ပြန်ပြီးတော့ကိုကခွန်အားပေးနိုင်ပြီအရင်ဆုံးနှုတ်ကပတ်တော်ဖြည့်ဖို့ရန်လိုပါတယ်ဆုတောင်းခြင်းဖြည့်ဖို့ရန်လိုပါတယ်ဖခင်စကားနားထောင်ဖို့ရန်ကျွန်တော်တို့ဖြည့်ဖို့ရန်လိုပါတယ်ပြီးတဲ့အခါမှာမှနောက်လိုတဲ့အရာဖရာတိရေဖရာသခင်ကသူ့ချိန်နဲ့သူအလုံးလုံးပဲဖရာသခင်ဖြစ်တယ်ကျမတို့လောဖို့ရမလို့ဖရာပြင်ဆင်ပေးမဲ့အရာကကွဋ္ဌိပဲကွဋ္ဌိပဲတခါလေကြလို့ရှိရင်ဟာဘလို့ဖြစ်သွားတာဒါတိုက်ဆိုင်တာမဟုတ်ဘူးတခါလေကြလို့ရှိရင်ကျမတို့ကဟာငါကဒီလိုမျိုးရှိနေတာလေဖရာကတိနေတယ်ကြံဒီလိုမျိုးကျမတို့အနေနဲ့တိုက်ဆိုင်မှုတွေဖြစ်တယ်ဆိုပြီးတော့ကျွန်တော်စိတ်ထဲမှာတခါလေးဖြစ်တယ်ဒါပေမဲ့ဖခင်ကအချိန်ကြတဲ့အခါမှာတိုင်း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 ဆိုပြီးတော့ကျမတို့ကိုပြင်ဆင်ပေးသွားတာဖြစ်တယ်ဒီအရာကိုကျမတို့အံ့ဩရတာဖြစ်တယ်ဝမ်းမြောက်ရတာဖြစ်တယ်မမျော်လင့်ဘူးလေဒီလိုဖြစ်လာမယ်ဆိုတာကိုယ်တော်မှမမျော်လင့်ဘူးဘလို့ဖြစ်တာလဲအံ့ဩရလောက်အောင်ဖခင်ကပြုတဲ့အမှုဖြစ်တယ်ဒါကြောင့်မို့ဖခင်ကဦးစားပေးတဲ့နေရာမှာနံပါတ်၁ဖြစ်စီခြင်းတာဖြစ်တယ်ဒီလိုမျိုးဦးစားပေးတဲ့အသက်တာကိုဘယ်သူမှနှောက်ယှက်လို့မရဘူးတဲ့ဒီလိုမျိုးဖခင်နဲ့တွားတဲ့အသက်တာထဲမှာနှောက်ယှက်ခြင်းလာရင်တော့မှဖခင်ကစီတားပေးတယ်ခန္ဓာရည်ခွန်အားကိုပေးတယ်ဒါကြောင့်မို့စုံစမ်းနှောက်ယှက်ခြင်းနဲ့ကင်းလွတ်မြေကြောင်းဆုတောင်းနဲ့စောင့်နေကြတော့ဖခင်ကစုံစမ်းခြင်းလာမယ်တခိယေရှုကိုယ်တိုင်စုံစမ်းခြင်းကိုခံရတယ်ရက်40ဆာရှောင်းတဲ့ကမနကတူမြင့်တော့တောင်ပေါ်ကိုခေါ်သွားတယ်။ကြောက်ခဲကိုမုတ်လုပ်ပြီးစားခိုင်းတယ်။အပေါ်ကနေခုံချခိုင်းတယ်။ပြေးမယ်။စာတန်ကလည်းလှုပ်တက်တယ်။ဒါပေမဲ့ဖះကိုကျမတို့ကဥတီပြီးတော့တွားတဲ့အတ္တကိုဖះကကြိုက်တာဖြစ်တယ်။ကျမတို့အတ္တထဲမှာမနကလည်းလှည့်စားမှုတွေမျိုးမျိုးနဲ့ဝင်လာတာဖြစ်တယ်။ဒီအရာကိုကျမတို့ကသိဖို့ရန်နံပါတ်1နှုတ်ဘတ်တော်နဲ့ဖြည့်ဖို့ရန်လိုပါတယ်။နှုတ်ကပတ်တော်ဒီကျွန်ုပ်ရဲ့ချီရှင်မှာမိခွဲဖြစ်ပြီကျွန်ုပ်လမ်းခီကိုလင်းစေပါ၏ကျွန်တော်မှောင်မိုက်ထဲမှာသွားဖို့ကိုတော်ကအလိုမရှိဘူးအလင်းထဲကိုပို့ချင်တဲ့ဘုရားဖြစ်တယ်ဒါကြောင့်မို့နံပါတ်1နှုတ်ကပတ်တော်နဲ့ကျွန်တော်မွေးလျော်မယ်နှုတ်ကပတ်တော်နဲ့ခိုင်းမယ်နှုတ်ကပတ်တော်ဖြည့်ခြင်းအားဖြင့်ကျွန်တော်တက်တာထဲမှာဆူတောင်းတဲ့အရာတွေကိုဘုရားသခင်လက်ထဲကိုအပ်မယ်ဆိုရင်ဘုရားသခင်ကကောင်းတဲ့အရာတာ၍လိုအပ်နေတဲ့အရာတာ၍တိုးပြီးတော့ပို့ဆောင်ပေးမယ့်အရာဖြစ်ပါတယ်ဒီအကြောင်းအရာလေးကိုကျွန်မထပ်ပြီးတော့ဖတ်ပြခြင်းပါယေရှုကမာသမာသတင်းဒီများစွာသောအမှုတို့၌စိုးရိမ်၍နှောက်ယှက်ခြင်းကိုခံရ၏လိုသောအရာတစ်ခုတည်းရှိ၏မာရိမူကကောင်းသောအဖို့ကိုရွေးယူပြီးထိုအဖို့ကိုဘယ်သူမှမနှုတ်မယူရဟုမိန့်တော်မူ၏ဒီမှာဖခင်အမှတ်ပေးလိုက်တာကမာရိပဲဖြစ်တယ်
တခေရှုနဲ့တပည့်တော်တွေစားဖို့လှုပ်ဆောင်ပေးနေတာလေပြင်ဆင်ပေးနေတာလေမစားရင်ဘယ်လိုလုပ်မလဲတခေယေရှုအမှတ်ပေးလိုက်တာကမာရိပဲဖြစ်တယ်မာရိရဲ့အတ္တကိုကြည်သူကနှုတ်ဘတ်တော်နဲ့သူဖြည့်တယ်သူကလူတဲ့ຢာကိုသူသိတယ်သူရဲ့အတ္တထဲမှာပြည့်စုံတယ်မာတာလူတဲ့အရာတင့်မှာရှိရဲ့သင်ကပြပူပင်နေစိုးရိမ်နေဒီနောက်ချက်မှုတွေတဲမှာပဲပူလောင်နေတယ်ဖရာသခင်ကကျွန်တော်တက်တာတဲမှာလူတဲ့အရာကိုဖော်ပြပေးတာဖြစ်တယ်ဒီနေ့နဲ့ကျွန်တော်တို့လူတဲ့အရာကိုဖရာကဖော်ပြပေးတာဖြစ်တယ်ဦးစားပေးရမှာနံပါတ်1ပဲကျွန်တော်တို့မိသားစုမှာဦးစားပေးရမှာနံပါတ်1ပဲဖရာပဲဖြစ်ရမယ်ဖယားသခင်ကကျွန်တော်တက်တာထဲမှာဝင်ရောက်ပြီးတော့အလုပ်လုပ်မယ်။အိမ်နောက်မှာအိမ်နောက်ဦးစီးကိုဦးစားပေးတယ်။ဇနီးတဲ့ကိုဦးစားပေးတယ်။အပြန်လဲကျမတို့ကဦးစားပေးကြတယ်။ဒါကိုလည်းကြိုက်နှစ်သက်တယ်။မိသားစုတွေတယောက်နဲ့တယောက်အားပေးတယ်။ဦးစားပေးတယ်။ဒါကိုလည်းဖယားကကြိုက်ပါတယ်။ကျမတို့ရောက်စီရင်အသက်တာထဲမှာဒီနေ့ဖယားသခင်ကနှုတ်ဘတ်တော်နဲ့တူကျမတို့ကိုစကားပြောနေတာဖြစ်တယ်။နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှေ့ဥစွာရှာနောက်မှလူတဲ့အရာကိုထပ်ပြီးပေးမယ်တောင်းကြလို့တောင်းနေရမယ်ဆက်ပြီးတော့ကျွန်တော်တို့ကိုခွန်အားပေးတဲ့နှုတ်ဘတ်တော်အများကြီးရှိတယ်ကျွန်တော်တက်တာတည်းမှာစိုးရင်ချင်းရှိပါတယ်မရှိရဘူးမဟုတ်ဘူးရှိတယ်ဒါပေမဲ့ဖရာလက်ထဲကိုအပ်ပါဖရာသခင်ကကြိုပြီးတိပြီးတော့ကြိုပြီးပြင်ဆင်ထားပေးတာဖြစ်တယ်။ငါသားသမီးတွေငါ့ကိုဘယ်တော့ခေါ်မလဲ။ဖယားသခင်ကပြင်ဆင်ပေးဖို့ရန်အတွက်အစဉ်သင်းစောင့်နေတာဖြစ်တယ်။ဒါကြောင့်မို့ကောင်းကြီးဆိုတာကဖယားသခင်ကသူ့အနေနဲ့သူပြင်ဆင်ပေးပြီးသားဖြစ်တယ်။ကျမတို့ဦးစားပေးမမှားဖို့ရန်အင်မတန်မှအရေးကြီးပါတယ်။ဦးစားပေးမှားသွားပြီဆိုလို့ရှင်တော့ကျမတို့ဘဝတက်တာကမှလမ်းချော်ပြီးတော့ကျမတို့ဆူတောင်းတဲ့ခါမှလည်းမပြည့်စုံဘာဖြစ်လို့လဲ။ငါတလောက်ကြာနေပြီဆူတောင်းတာဘာဖြစ်လို့မရတာလဲဒီအတွေးတွေနဲ့ကျမတို့ကပူပန်မှုတွေဖြစ်လာတယ်ကျမတို့ဦးစားပေးတာလွဲနေတာဖြစ်တယ်ဒါကြောင့်ဖခင်ခင်ကနိုင်ငံတော်နဲ့ဖြတ်မှတ်ခြင်းတရားရှေ့ဥစွာရှာမာရိကတော့ပြည့်စုံပြီမာတာတဲ့မှာလိုတာတခုရှိရဲ့ကျမတို့ရောက်စတဲ့တက်တာတဲ့မှာလဲဖခင်ကစကားပြောနေတာဖြစ်တယ်တင်းတို့မှာလိုတဲ့အရာတခုရှိရဲ့တင်းနိုင်တခုတော့လိုသေးတယ်တခေရှုကပြောနေကျမမှာဘာလိုအပ်လဲတခေရှုသိတယ်မိစေမှာဘာလိုအပ်လဲတခေရှုသိတယ်လူတဲ့အရာကိုဖြစ်ပေးခြင်းနေပြီပြောနေပြီကျမတို့ဖခင်ကိုဦးစားပေးတာမှန်မှုရဲ့လိုပါတယ်ဒါကြောင့်မလို့ဖခင်သခင်ကကျမကိုဒီရာအားဖြင့်ခေါ်အားပေးတဲ့နှုတ်ကပတ်တော်တိုင်းဒီမှာရှိတဲ့သူတွေရောက်စီတိုင်းပြန်လည်ပြီးတော့ခေါ်အားပေးလိုပါတယ်ရောက်တိုင်းမှာဘုရားသခင်ကောင်းချီးပေးပါစေအာမင်သူတို့ကစက္ကန့်အနဲ့ကြပါစို့မြတ်တော်ရဲ့